Hello အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေဒီကမိတ်ဆွေတို့ကျွန်တော် share လုပ်တာပေးမယ်အကြောင်းအရာလေးကတော့ကျွန်တော်တို့ Vault application နဲ့မှာကျွန်တော်တို့ Facebook တွေ Messenger တွေကျွန်တော်တို့ software တွေကျွန်တော်တို့ lock ခတ်ကြတယ်ဗျာ password နဲ့ lock ခတ်ကြတယ် Okay ဒီနေ့မှာတော့ကျွန်တော်ကအဲ့လို lock ခတ်ထားတယ်ကျွန်တော်တို့ application တွေကို password မလိုဘဲနဲ့ကျွန်တော်တို့ဝင်ကြည့်လို့ရတဲ့နည်းလမ်းလေးကိုမိတ်ဆွေတို့ share လုပ်တာပေးမှာပဲဖြစ်ပါတယ်ဗျာကျွန်တော်မိတ်ဆွေကိုစမ်းပြဖို့အတွက်ကျွန်တော် Vault app ကို Play Store နဲ့ download ပါတယ်ဗျာOkay ဒေါင်းပြောရဆိုရင်ကျွန်တော်က Vault ထဲဝင်ပြီးတော့ကျွန်တော် software တစ်ခုကိုကျွန်တော် lock ခတ်ပြမှာဖြစ်ပါတယ်ဗျာ Okay ဒါဆိုရင်ကျွန်တော်အရင်ဆုံး password တစ်ခုထားလိုက်မယ်ဗျာ3693ကိုပဲကျွန်တော်ထားလိုက်မယ်ဗျာ Okay ဒီအဆင့်นี้ကတော့ကျွန်တော်ဒီပုံမှန်ကျွန်တော် lock အတိုင်းပဲကျွန်တော်တောင်းမှာဖြစ်ပါတယ်ဗျာ Okay ဒီမှာဆိုရင်ဒါကျွန်တော်ဒီမှာ photo တွေကိုကျွန်တော် lock ခတ်မှာလားကျွန်တော် lock ဒီပိုင်းခတ်လို့ရတယ်ဗျာမဟုတ်ဘူးကျွန်တော်ဒီမှာဆိုရင်ဒီ upload နဲ့ကျွန်တော် log တွေခတ်မှာဖြစ်ပါတယ်ဗျာ Okay အဲ့ဒီမှာကျွန်တော် WhatsApp ကိုခတ်ပြမှာဖြစ်ပါတယ် log ကိုနှိပ်လိုက်တယ်ဗျာ log ကိုနှိပ်ပြီးကျွန်တော် basic upload Okay ဟုတ်ပြီကျွန်တော်အမှန်ချိပြီးဒါလိုက်ကျွန်တော် log ခတ်မယ် Okay ဒီမှာ step 3ဆင်းရှိရဗျာဒီမှာကျွန်တော် permission တွေအပြည့်ပေးပါလိုက်ရမှာဖြစ်ပါတယ်ဗျာ ပြီး set now နေပြီးတော့ဒုတိယမှာကျွန်တော်တို့ access ပေးရမှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ Vault app code ကိုလိုက်ရှာပြီးတော့ကျွန်တော် permission ပေးရမှာဖြစ်ပါတယ်ဗျာဒီမှာကျွန်တော်တို့ permission allow လုပ်ပေးလိုက်ပါဗျာဒီမှာ accept ဆိုတာလေးကိုနှိပ်ပေးလိုက်ပါ Okay ကျွန်တော် log ခတ်ပြီးပါရင်ကျွန်တော် WhatsApp ထဲဝင်လိုက်တယ်ဝင်လိုက်တော့ဒီမှာ log ကြီးပေါ်နေပါတယ်ဗျာကျွန်တော်ဒီ log ကိုမလိုချင်ဘူးဒီ log မလိုပဲကျွန်တော်ဒီ software တွေကိုသွားခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်အခုတောင်းမယ်ကျွန်တော်အခုပြအောင်မှာဖြစ်ပါတယ်ဗျာကျွန်တော်ဒီ log ကိုဘယ်လိုဖြောက်အောင်လုပ်လဲဆိုတော့မိတ်ဆွေတို့ကျွန်တော်အခုရှင်းပြတော့မှာဖြစ်ပါတယ်ဗျာဒီဆိုကျွန်တော် setting တွေကိုသွားလိုက်ပါဗျာ setting တွေကိုသွားပြီးပါလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့အခု Xiaomi ဖုန်းနဲ့ပေါ့နော်ကျွန်တော် Redmi 10X ပေါ့ကျွန်တော်ဒီဖုန်းနဲ့ကျွန်တော်ပြသွားပြီးတာဖြစ်ပါတယ်ဗျာကျွန်တော်ဒီဖုန်းတစ်လုံးနဲ့တစ်လုံးတော့ကျွန်တော် setting အခေါ်အဝေါ်တွေကတော့မတူဘူးပဲပြောပါဗျာကျွန်တော်တနေ့နဲ့မှာဘယ်နေရာမှာရှိတယ်ဆိုတော့နည်းနည်းကြွပြမှုရှိတယ်ဗျာတချို့ဖုန်းတွေမှာဆိုတော့ဒီ password security တို့နေရာတို့မှာရှိပါတယ်ဗျာ password and other setting အဲ့တော့အဲ့ဒီမှာရှိပါတယ်ဗျာဒါပေမဲ့ကျွန်တော်ဒီဖုန်းထဲမှာကျတော့ကျွန်တော်ဒီ privacy protection တို့မှာရှိပါတယ်ဗျာ Okay ဒါဆိုကျွန်တော်ဒီဖုန်းနဲ့ပြသွားပြီးမှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် privacy တွေဝင်နေမိမိဘေးနာကကျွန်တော် manage တွေဝင်နေမိမိကျွန်တော် special permission ဆိုတာရှိပါတယ်ဗျာ special permission ကိုတစ်ချက်ဝင်ပါမိမိဘေးနာမှာကျွန်တော်ဒီအောက်မှာ device admin app ဆိုတာရှိတယ်အဲ့ဒီဝင် device admin apps အဲ့ဒီဝင်ပါဗျာဘယ်မှာရင်ကျွန်တော်ဒီ mobile ကျွန်တော်တော့ကျွန်တော် device admin app ကနှစ်ခုရှိတယ်ဒီအောက်က mobile bot ကိုကျွန်တော်ဒီ activate လုပ်ရမှာဖြစ်ပါတယ်ဗျာဒီ activate ကိုတစ်ချက်နှိပ်လိုက်ပါဗျာ Okay ဒါဆိုရင်ကျွန်တော်ဒီ mobile bot ကိုကျွန်တော် deactivate လုပ်ပြီးပါပြီဗျာဒီပါရင်ကျွန်တော်နောက်တစ်ဆင့်ပါလုပ်ရမလဲဆိုရင် Okay နောက်တစ်ဆင့်မလုပ်ခင်ကျွန်တော်ဒီ device admin app ကိုမရှာလို့မရတဲ့ညီကိုတွေအတွက်ကျွန်တော်ဒီမှာပုံမှာနော်ဒီ site setting ဆိုတာရှိတယ်ဒီ search bar မှာကျွန်တော်ဒီ device admin app တို့ရလိုက်ပါဗျာ device admin app အခုနောက် privacy ကမသွားချင်လဲကျွန်တော်ဒီ device admin app လို့ရလိုက်တာနဲ့ကျွန်တော်အဲ့ဒီ setting ကတော့ဒီစလုံးအမှန်ကန်ပဲဗျာကြိုက်တဲ့ဖုန်းမှာရှာရင်ဒီ setting ကိုတွေ့ပါတယ်ဗျာကျွန်တော်ဒီတကယ်လို့ကျွန်တော်တို့သွားတဲ့အတိုင်း privacy ကမသွားချင်ဘူးဒီ password security ဒီအရာကိုမရှာချင်ဘူးဆိုရင်ကျွန်တော်ဒီ device admin app ဆိုတာရှိတယ်ဗျာအဲ့ဒီနဲ့ဒီကျွန်တော်ဒီပုံမှာ search bar မှာရိုက်ရှာလိုက်တာနဲ့အဲ့ဒီကိုရောက်အောင်ဖြစ်ပါတယ်ဗျာ Okay ဒါဆိုရင်ဒီပထမတစ်ဆင့်ပြီးသွားပါပြီဗျာပြီးသွားရင်ကျွန်တော်တော့ဘာလုပ်ရမလဲဆိုရင်ကျွန်တော်ဒီ app ပေါ့နော်ဒီ app တွေကိုတော့ပါဗျာ application setting လို့ရှိရတချို့ဖုန်းတွေမှာဆိုရင်ကျွန်တော်ဒီဖုန်းထဲမှာ app ဆိုတာလေးကိုကျွန်တော်ဝင်လိုက်တယ်ဝင်ပြီးတော့ကျွန်တော် manage apps အထဲမှာကျွန်တော်ကဒီ Vault ကိုရှာမှာဖြစ်ပါတယ်ဗျာကျွန်တော်ဒီ Vault တွေကိုမလိုက်ရှာလိုက် Okay ဒီထဲမှာကျွန်တော်ရဲ့ဒီမှာနော် Vault app ကိုကျွန်တော်တိပါပြီဗျာတိသွားရင်ကျွန်တော်မလုပ်မလဲဆိုရင်ဒီအောက်မှာ clear data ဆိုတာရှိတယ် clear data လေးကိုကျွန်တော်နှိပ်လိုက်တယ်ဗျာ clear data လေးကိုနှိပ်လိုက်ရင်ကျွန်တော်ဒီမှာ clear cache ဆိုတာလေးကိုတွေ့ပါတယ်ဗျာ clear cache Okay ဒီ clear cache လေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်ဗျာ Okay clear cache လုပ်လိုက်ပြီဗျာတချို့ဖုန်းမှာဆိုတော့ဒီအပေါ်လေးမှာပေါ်နေတယ်ဗျာ clear data တို့ full stop တို့ဆိုတာကိုဒီမှာပေါ်နေတယ်ဗျာဒီကျွန်တော်ဖုန်းထဲမှာကျတော့ကျွန်တော်ဒီအောက်မှာလာပေါ်နေပါတယ်ဗျာဒါကတော့ full download နဲ့ပါကွဲပြားမှုတော့ရှိရမှာဖြစ်ပါတယ်ကွဲပြားမှုတော့ရှိပါတယ်ဗျာ Okay ပြီးလို့ရှိရင်ကျွန်တော်ဒီဘေးနားမှာ full stop ဆိုတာရှိတယ်ဗျာ full stop ဆိုတဲ့ချက်ချီကပုံလေးအဲ့ပုံလေးကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်ပါပြီးရင် okay နှိပ်လိုက်ပါဗျာကျွန်တော် setting တွေကနေထွက်လိုက်ပါပြီဗျာတော်ပြန်ရင်ကျွန်တော်ခုန lock ခတ်ခဲ့တယ်ကျွန်တော် WhatsApp နဲ့ lock ခတ်ခဲ့တယ်ပေါ့နော်အဲ့ WhatsApp တွေကိုကျွန်တော်ဝင်ရမှာဖြစ်ပါတယ်ဗျာ Okay WhatsApp တွေကိုကျွန်တော်ဝင်လိုက်ပါပြီဒါဆိုရင်ဒါဘာလို့မှမခံတော့ပါဘူးဗျာ
တော့ဒီပါအကုန်ပျောက်သွားပါပြီဗျာ Okay ဒီ application ကနေပဲကျွန်တော် log ကိုလာပြီးတော့ပတ်သက်တော့ပါဗျာတော့ဒီမှာ log ဒီ software တွေကိုကျွန်တော်ခြိုက်တဲ့ software တွေဝင်လို့ရမှာဖြစ်ပါတယ်ဗျာ Okay ဒီနည်းလမ်းလေးရဆိုရင်တော့ မိတ်ဆွေတို့တဲ့တစုံတရာအကျိုးရှိမယ်လို့လည်းကျွန်တော်ထင်ပါတယ်ဗျာ Okay ဒါဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း YouTube မှာ subscribe လေးလုပ်ပေးသွားကြပါဦးဗျာ Okay ဒီလိုဒီပညာနဲ့ပတ်သက်ပြီးနည်းလမ်းလေးကိုသိချင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားကြဖို့လည်းမမေ့ကြပါနဲ့ဦးဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာနောက်တဲ့ video အသစ်တွေမှာပြန်လည်